ကြိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကထွက်ရှိတဲ့ရွှေတဘာဝတံငွေကိုတရုတ်ပြည်ကိုတည်ယူနိုင်မှုအတွက်တံငွေလိုင်းနဲ့ရင်းနှံပိုင်လိုင်းတွေချဖို့တောင်သူတွေရဲ့စိုက်ခင်းတွေပေါ်မှာမြောင်းတွေဖောက်လုနေတဲ့အတွက်ရာမြေတွေနဲ့တိနှံတွေပျက်စီးဆုံးရှုံးမှုဖြစ်ပေါ်နေပါတယ်ဒီကနေပြီးတော့ငါကြောက်တဲ့အချိန်ကမှဘူးပီတရာနဲ့ကြောပြီးတော့မှပစ္စည်းဆုံးဆုံးလောက်တော့တိုင်ချို့ရောမဲလို့ပြောပြီးတော့အခုလက်တွေမပေါ်ရောပဲနဲ့အတင်းပုတ်ပြီးတော့ဖို့နေရမှာဟိုအတင်းနဲ့တွေပျက်စီးနေမှာဒီကောင်အဆုံးမြန်ဒါဟိုလက်ရကောင်ကတော့တော့အကုန်ပျက်စီးတာပဲသူကလည်းကွာသူ area အတွင်းနေပေါ်မဲလို့ပြောတာခင်ဗျသူက area နဲ့ကြောလို့ရှိရင်ရောမဲလို့ပြောပြီးတော့မရောပဲနဲ့အခုဒါစုကောပေါ်ပြီးတော့တောင်သူတွေအကြောင်းမရပဲနဲ့အခုကောထားတဲ့နေရာရောမကွေးတိုင်းစကူးမြို့နယ်အတွင်းဖြတ်တန်းဖောက်လုပ်လျက်ရှိတဲ့တံငွေပိုက်လိုင်းကြောင့်မြင်နာရှာတော်ကန်သစ်ကန်ကလာကလာပါကြောက်စံဂရီထနောင်းတော်ရှောဖြူတော်မင်းရွာပေါင်းရွာမြောင်းဦးကသက်စတဲ့ကျေးရွာတွေကတောင်သူတွေများစွာနစ်နာဆုံးရှုံးမှုရှိနေတာဖြစ်ပါတယ်။အဲဒီကဒီအခုမီဒီယာထဲကြောတဲ့တူးပေါ်နေတဲ့တူးမီဒီယာထဲကြောတဲ့ဒီကြီးဟာဒီအခုဟိုလောတဲ့အခင်းတွေဘုံမှာဖုံးပြီးပြီးတော့ပျက်စီးကုန်တာကိုနစ်နာကြည့်လို့ကပြီးမယ်လို့ပြောတာအခုလောတဲ့အမှန်ပြောရဲဇုတ်ကောက်ပေါ်နေရပဲဒါဒီကောင်ကသူတို့ပြီးနဲနမိတ်ဆုံးဖြစ်ပါတယ်ဒါကိုခိုးလိုက်တဲ့ကောင်ကတော့ဒီပေါ်မှာကားပေါင်းလို့ရှိရင်ပြားသွားအောင်မှာထပ်ပြီးတော့ပြောသွားမှာခင်ဗျဒါဒီကောင်ထပ်ပြီးကားပေါင်းအောင်မှာကျတော့အဲ့ပေါ်ဟုတ်တော့တယ်ဒီတာလေးဆိုတာအခုဒီမြေကြီးပို့နေနေရပဲကင်းကိုပို့သွားတဲ့သဘောပေါ့ဟုတ်တယ်ခင်ဗျပဲကင်းနေပို့သွားဒီပေါ်မှာသူတို့ကထပ်ပြားအောင်မှာလဲဆိုကားလေအဲ့ဒီစီမံကိန်းမှာပါဝင်နေတဲ့ရာမြေတွေအတွက်ရောကြီးပေးမယ်ဆိုပေမဲ့စုံရှုံတဲ့ပမာဏနဲ့ပေးလျော်တဲ့ငွေကြေးမမျှတတာကြောင့်တောင်သူတွေကမကြေမနက်ဖြစ်နေကြတာပါသူပြောတာတော့ဓာတ်သမား30နေတယ်ပါတဲ့အေရဆိုင်တော်တော်နည်းပါလားမြရတာဆိုင်အခုဆိုဓာတ်သမား30နေတယ်ပြောတာနှစ်ယောက်ဆိုင်တာလောက်ဓာတ်သမား50ကျော်60လောက်မှာပါဝင်နေလောက်ရှိနေနည်းတယ်ခင်ဗျစကိုသိန်းတာလာလေးပဲရလိုက်တယ်ဟာဓာတ်သမား30နေသူကဓာတ်သမားနဲ့ပြရအောင်ဓာတ်သမား1ဆို6000လုံးပေးသွားအခုတံငွေပိုက်လိုင်းတွေချနေတဲ့ရာမြေတွေမှာပဲတိနံတွေရိတ်သိမ်းမှုရပ်ပိုင်းတာလိုတော့တာဖြစ်ပါတယ်။ဒီလောက်ကိုငွေဒါပါလို့ကလဲပဲထွေးပြီးသားဟာလေ။ဟုတ်တယ်ခင်ဗျာကလဲပဲထွေးပြီးသား။အခုဒါတွေကငွေဒါပါကလဲပဲတွေကတော်တော်ရင့်မဲ့တဲ့သဘောရှိပြီလား။ရင့်တယ်ခင်ဗျာနောက်15ရက်လောက်ဆိုရင်ဆိုထွေးရည်တယ်။ဒါဆိုရင်ဒါရင့်ရကန်နေချင်မှအကုန်လုံးဆုံးရှုံးသွားတဲ့သဘောပေါ့နော်။ဦးတာတခင်းလုံးပဲတွေပဲတွေပဲတခင်းလုံးအခုလိုလာရောက်တူးဖော်နေတဲ့ကုမ္ပဏီကတရုတ်ကုမ္ပဏီဖြစ်ပြီးမြေတူးဆက်တွေမောင်းနှင်သူတွေကလည်းတရုတ်လူမျိုးတွေဖြစ်ပါတယ်ပိုက်လိုင်းတွေ့တမ်းမှုကြောင့်နစ်နာဆုံးရှုံးခဲ့ရမှုတွေအတွက်ဒေသခံစကူးမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ကနေတဆင့်တာဝန်ရှိသူတွေထံတိုင်တန်းသွားမယ်လို့တောင်သူတွေကပြောဆိုနေကြပါတယ်ရှင်။ကျွန်တော်ဝိုင်းပြီးတော့လက်မှတ်ထိုးပြီးတော့နိုင်ငံတော်သံတမန်ကြီးတင်ပြပြီးတော့ရောကြရလုံမှုတောင်းပါပါ